ဒီတရားဆွဲဆိုမှုမှာတရားဆွဲဆိုသူတကုံမျိုးသစ်စိတ်ကမ်းမျိုးနဲ့မူရဲမှုမောင်မောင်ဘက်ကအမှုကိုဥပဒေနဲ့အညီတိဆောက်ခဲ့တာမဟုတ်တဲ့အတွက်တရားရှင်လွှတ်ပေးဖို့တရားဆွဲခံရသူရှေ့နေဥရောပဆန်းအောင်ကတရားရုံးထံတင်ပြလျှောက်ထားခဲ့ပါတယ်။ကလေးစစ်သားဟောင်းကောင်ကိုထွေးကသူ့ကိုတရားဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးမှန်ကန်တဲ့တရားစီရင်ရေးရဖို့မျှော်လင့်တယ်လို့ပြောပါတယ်။အမှန်တရားအတွက်တရားမျှတမှုနဲ့လူလမ်းမှုနဲ့တရားမျှတမှုကိုကျွန်တော်တို့လိုလားပါတယ်เนาะဒီနေ့အတွက်လည်းအများကြီးမျှော်လင့်ထားတယ်ကွန်ကုထွေးကဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကို6000နဲ့နင်းနဲ့ဆိုတဲ့ခိုင်လုံတဲ့တပ်တွေအထောက်အထားနဲ့နိုင်ငံတော်အထိမ်းမှတ်တစိပ်ပါတဲ့ဖွဲ့စည်းပုံအခြေခံဥပဒေစာအုပ်ကိုဖျက်ဆီးခဲ့တယ်ဆိုတဲ့တပ်တွေအထောက်အထားတွေကိုတရက်လိုဘက်ကတင်ပြနိုင်ခြင်းမရှိဘူးလို့လည်းတရားစွဲခံရသူရဲ့ရှေ့နေကပြောပါတယ်ဒါအပြင်ရဲဝန်ထမ်းတွေဘက်ကအမှုဖွင့်ရမှာဥပဒေနဲ့လွဲချော်ဆောင်ရွက်ခဲ့တာတွေရှိတယ်လို့ကွန်ကိုထွေးရဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးရောဘတ်ဆန်းအောင်ကထောက်ပြပါတယ်အမှုတင်တာလည်းကြည့်ဦး22ရက်တလမှာအမှုဖွင့်နေရုံးဆွဲတင်တော့28ရက်3လမှာအဲ့ဒီလောက်အထိအချိန်ယူပြီးတော့မှစနစ်တကျအစီအစဉ်ကြကြနေအောက်ကိုထွေးကိုတရားဆွဲဆိုတာဖြစ်တဲ့အတွက်ဒါလူ့ခွင့်ရေးရလည်းပဲလက်ခံလို့မရဘူး။ဒီနေ့နိုင်ငံတော်သမ္မတကြီးကပြောထားတာကတရားဥပဒေစိုးမိုးရေး rule of law ကိုပြောတာ။ rule of law ဆိုလို့ရှိရင်ဥပဒေပြဋ္ဌာန်းချက်ကိုအတိအကျလိုက်နာရမယ်။ကလေးစစ်သားဟောင်းကိုအောင်ကိုထွေးသူ့ရဲ့မိသားစုဝင်တွေနဲ့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့ရှေ့နေတို့ကဗိုလ်ထောင်မြို့နယ်တရားသူကြီးအနေနဲ့ဥပဒေနဲ့အညီမှန်ကန်တဲ့တရားစီရင်မှုကိုဆုံးဖြတ်နိုင်မယ်လို့မျှော်လင့်ကြောင်းပြောကြပါတယ်။ကွန်ကိုထွေးကိုပုံမှန်ခွန်နဲ့ဆွဲချက်တင်မယ်ဆိုရင်သူ့ကိုဖမ်းဆီးခေါ်ဆောင်ခဲ့တဲ့ရဲဝန်ထမ်း2ဦးကိုပါနောက်တိုးတရခန့်အဖြစ်တရားစွဲဆိုဖို့လိုတယ်လို့ဥရောပဆန်အောင်ကပြောပါတယ်။ Jail ဝင်းကိုရဲတဲ့တက်ချက်ကြီးစမ်းလွင်လို့ပြောတယ်။အဲ့ဒီလိုဆိုရင်ဒီနင်းနဲ့ဆိုတဲ့ပြဿနာမှန်ရင်အဲ့ဒီရဲနှစ်ယောက်ကိုနောက်တိုးတရခန့်ထဲရမှာဘာဖြစ်လို့လဲဆိုတော့သူတို့ကတားဆီးရန်ပြက်ကွက်ချင်းဖြစ်အားပေးကူညီတဲ့ရင်းနှောက်ဖြစ်နေသူတို့ကပဲစိတ်ထဲကကြိတ်ပြီးတော့ကြီးညိုလို့ထွက်ထားတာလားကိုအောင်ကိုထွေးကိုယုံထုတ်တဲ့နေ့တွေဆိုရင်ဗိုလ်ထောင်မြို့နယ်တရားရုံးကအချုပ်ခန်းမှာတခြားအချုပ်သားတွေကိုမိသားစုဝင်တွေနဲ့တွေ့ခွင့်မပေးတဲ့အခြေအနေတွေရှိနေပါတယ်နိုင်ငံရေးအမှုရှိတယ်ဆိုပြီးရဲဝန်ထမ်းတွေကတခြားအချုပ်သားတွေကိုမိသားစုဝင်တွေနဲ့တွေ့ဆုံခွင့်အလွယ်တကူမပေးဘူးလို့ပြောကြပါတယ်ကွန်ကိုထွေးရဲ့အမားဖြစ်သူမတ်အေးစာဝင်းကဒီအခြေအနေတွေကြောင့်အချုပ်သားတွေနဲ့ကွန်ကိုထွေးကြားအထင်မြင်လွဲမှားမှုတွေရှိလာမှာကိုစိုးရိမ်ကြောင်းပြောပါတယ်။ဒီပေါ်မှာအောင်ကိုထွေးကိုသူတို့ဒီအချုပ်သားတွေကဘယ်လိုမြင်မလဲ။အချုပ်သားပေါ်မှာရောင်းဝင်ပြဿနာတက်တာတွေဘာတွေအမားတို့စိုးရိမ်တယ်။ဘာဖြစ်လို့ဆိုတော့သူတို့ကဒီအချုပ်သားနဲ့အောင်ကိုထွေးကိုရန်တိုက်တဲ့ပုံစံကြီးကိုအမားတို့စိတ်ထဲမှာခံစားရတယ်။ဘာဖြစ်လို့ဆိုတော့သူတို့လည်းသူတို့မိသားစုရှိတယ်ဝင်ခိုင်းလဲအမားတို့ကနေမှာအမမောင်လေးယုံထုတ်လို့ဒီတန်တဲ့လူတွေကိုမဝင်ခိုင်းပါနဲ့လို့အမားတို့မပြောဘူး။အမားတို့သိတယ်မသိဘူး။ဒါပေမဲ့ခုနကတော့ဟိုပြောလို့တော့အမားတို့ကသိတယ်ပထမယုံထုတ်တွေယုံထုတ်လို့ရတာအဲ့လိုပဲငိုတဲ့လူတွေငိုကြတယ်။တချို့ဆိုခလေးတွေနဲ့တို့တောင်တွေငိုကြတယ်။ဒါပေမဲ့အချုပ်ကားပေါ်တက်သွားတဲ့အချိန်ကျရင်အမမောင်လေးကိုစိတ်ထဲမှာအာဒီကောင်ယုံထုတ်လို့ငါတို့ကမတွေ့ရအောင်ဆိုတဲ့စိတ်ထားကိုထားမှာအရန်ကြောက်တယ်။တရားလိုဖြစ်သူရဲမှုမောင်မောင်ဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့အစိုးရရှိနေကဒီနေ့တရားရုံးထံတင်ပြခဲ့ရမှာရဲလုပ်ငန်းတွေအရာအနှဲငယ်နီးလမ်းမကြတာတွေရှိပေမဲ့ရဲဝန်ထမ်းတွေကိုယ်တိုင်တပ်သေးထွက်ဆိုခဲ့တာတွေဓာတ်ပုံအထောက်အထားတွေအရာကလေးစစ်သားဟောင်းကိုအောင်ကိုထွေးကိုနိုင်ငံတော်အထိမ်းအမှတ်တစိဥပဒေနဲ့ဆွဲချက်တင်သင့်ပြီးသူ့အနေနဲ့ဖြည့်ရှင်းပေးဖို့လိုအပ်တယ်လို့လျှောက်ထားခဲ့ပါတယ်ဒါမဲ့စက်တင်ဘာလ5ရက်နေ့မှာတရားရုံးဘက်ကအမှုကိုဆွဲချက်တင်သင့်မတင်သင့်အမိန့်ချမှာဖြစ်ပါတယ်ရှင်